Victoria တဝိုက်တွင်မြစ်များချောင်းများနှင့်မုန်တိုင်းရေထွက်ပေါက်များစွာရှိပြီးမိုးရွာပြီးနောက်ရုတ်တရက်အလွန်ကြီးထွားလာနိုင်ပါသည်ဤရေသည်အလွန်လီမြန်စွာမြင့်တက်နိုင်ပြီးလမ်းများနှင့်ခြေလင်းလမ်းများပန်းခြံများနှင့်အိမ်များသို့ပင်ဝင်ရောက်နိုင်သည်ဤရေလွှမ်းမှုသည်လီမြန်စွာရွေ့လျားနိုင်ပြီးအလွန်နဲ့ရှမ်းပြီးသင်အားထိခိုက်နိုင်သည့်ဓာတုပစ္စည်းများသို့မဟုတ်ခြုံထက်သောအပြက်အစီးများကိုသယ်ဆောင်နိုင်သည်ရေကြီးရေရှမ်းမှုအရေးပေါ်အခြေအနေအတွက်အသင့်ပြင်ဆင်ထားရန်အရေးကြီးပါသည်ဤဒီမှာရေလွှမ်းမှုအတွက်ကြိုတင်ပြင်ဆင်ရန်သင်လှုပ်ဆောင်နိုင်သည့်အရာ၃ခုဖြစ်သည်နံပါတ်၁သင်အန္တရာယ်ကိုသိပါရေလွှမ်းမှုအရေးပေါ်အခြေအနေများမှသင် area အတွင်းရေလွှမ်းမှုအန္တရာယ်အကြောင်းပုံမသိရှိရန် Vic SES website ကိုစစ်ဆေးပါသင်ကောင်စီသည်သင်အားရေလွှမ်းမှုအန္တရာယ်ကိုအကြံပေးနိုင်ပါသည်နံပါတ်2သတင်းနှင့်နှိစမှုရှိအောင်ဘယ်လိုနေရမလဲ Vic Emergency App ကိုသင်စမဖုန်းတွင် download လုပ်ပြီးသင်ဖုန်းအဆက်အသွယ်များသို့ hotline ဖုန်းနံပါတ်ကိုထည့်ပါ1833 226 226ကိုဆက်သွယ်နိုင်ပါသည်အင်္ဂလိပ်စကားမပြောပါက Vic Emergency Hotline မှာဘာသာပြန်အချက်လက်များအတွက်131 4539တွင်ဘာသာပြန်ချင်းနှင့်စကားပြန်ဝန်ဆောင်မှုကိုခေါ်ဆိုပါဒေသအတွင်းအရေးပေါ်သတိပေးချက်များနှင့်အချက်အလက်များအတွက် ABC သတင်းရေဒီယိုကို AM 774 AM 994ကိုနားထောင်ပါနံပါတ်3အရေးပေါ်အစီအစဉ်တစ်ခုဖန်တီးပါရေကြီးရေရှမ်းမှုအရေးပေါ်အခြေအနေဖြစ်လျင်တင်လှုပ်ဆောင်ရမည့်အရာနှင့်တင်သွားမည့်နေရာအတွက်အစီအစဉ်ကိုချရေးပြီးတင့်တငယ်ချင်းများနှင့်မိသားစုများနှင့်ဆွေးနွေးပါရေကြီးလာမယ်ဆိုတာသိလိုက်ရတဲ့အခါအိပ်ပြုတ်လုပ်ပါသင်အိမ်သို့တကားပေါင်းများနှင့်အခြားဝင်ပေါက်များကိုဟုံးအုပ်ရန်သဲအိတ်များထားပါပိတ်ဆို့ခြင်းအိမ်သားများရေချိုးခန်းများနှင့်ရေမြောင်းများကိုပိတ်ဆို့ရန်သဲအိတ်များကိုအသုံးပြု၍အတွင်းမှရေများတက်လာခြင်းကိုရပ်တန့်ရန်6သွေးသောမြောင်းတစ်ခုပေါ်တွင်ပလတ်စတစ်ကိုထည့်ပြီးသဲအိတ်ကိုအပေါ်မှတင်ချင်းဖြင့်ကာကွယ်ပါမြင့်တင်ပါအဖို့တန်ပစ္စည်းများနှင့်လက်ရှိပစ္စည်းများကိုဇပွဲများပေါ်တွင်တတ်နှံသမျှမြင့်တင်ပါထွက်ခွာရန်သင်ထွက်ခွာရမည်ဆိုပါကရေလွှမ်းမှုမရောက်မီထွက်ခွာရန်စီစဉ်ပါသင်ဘယ်ကိုအန်ဒီယကင်းစွာခီးသွားနိုင်သည်ကိုသိရှိပြီးရေလွှမ်းမှုများကြားမှာဘယ်တော့မှကားမမောင်းနေပါနဲ့ရေကြီးရေရှမ်းမှုကိုဖြတ်တန်းမောင်းနေပါကအန်ဒီယရှိပါသည်တတိယပါရေကြီးခြင်းသို့မဟုတ်မုန်တိုင်းအရေးပေါ်အခြေအနေတွေ Vic SES အကူအညီအတွက်132 5333သို့ခေါ်ဆိုပါစကားပြန်ကိုတောင်းဆိုနံပါတ်သည်အသက်အန္တရာယ်ရှိသောအရေးပေါ်အခြေအနေများတွင်330 000သို့ဖုန်းခေါ်ဆိုနိုင်ပါသည်